ကုန်စည်နှုန်းတွေကလည်းတဲ့အပြင်စားတွေကလည်းစားမှုအဖြစ်နေတဲ့အချိန်မှာမိချစ်ပေးတဲ့ငချောင်းနဲ့အသင်းလေးကိုသတိရမိနေပါတယ်ရှင်။အဲ့ဒါမို့လို့ငချောင်းရည်လေးချစ်စားဖြစ်ပါတယ်ရှင်။အသားရဲ့ဈေးနှုန်းတွေကြားလိုက်ရတာဖြင့်ဘို့တကြားမင်းရဲ့ဖိအောင်တော့တက်ထိုးပြီးတော့မဲ့အတိုင်းပါပဲရှင်။ဈေးနှုန်းတွေကအရင်ကမြင့်နေပါတယ်။သားငါးဈေးတွေတစ်နေ့တစ်မျိုးမရိုးရအောင်တက်နေပေမဲ့လည်းဒီလိုငချောင်းလေးတွေခင်းကျင်စီမြများလေးချစ်သွင်းလေးနဲ့စီပြန်လေးချစ်လိုက်ရင်ဘာသာဟင်းနဲ့မှမလဲနိုင်ဘူးပေါ့နော်။အိမ်မှာရှိတဲ့အခြေခံပစ္စည်းလေးတွေနဲ့တဲ့အကုန်ကြားတက်တက်တာတာပါပဲရှင်။ဒါပေမဲ့အရသာကတော့ရှယ်ပါပဲနော်။ဒီနေ့ပူပူလေးနဲ့ဆိုရင်ဟင်းတစ်ခွက်ထဲနဲ့ဒီမိနစ်ဘက်ကလောက်ကိုတော့မှသိကြပါပဲရှင်။စီကြီးတာတွေမှာကောင်းတာမဟုတ်ပါဘူးရှင်။ကိုလည်းရလဲကိုတိုင်းချစ်ထားတဲ့ဒီလိုရိုးရှင်းတဲ့ဟင်းလေးတစ်ခွက်ကဒီခေတ်ကြီးမှာတကယ်ကိုဖိုးတန်ပါပဲရှင်။အပြင်စားရေးဝယ်စားတာတဲ့စားရင်ကိုမှရှိတဲ့ပစ္စည်းလေးတွေနဲ့တက်တဲ့လောက်လေးကိုတိုင်းချစ်စားတာမှာကျမရေးအတွက်လည်းကောင်းအာဟာရလည်းကျွမ်းရတယ်ပေါ့ရှင်။ဆိုင်ရဝယ်စားရင်တော့မကောင်းဘူးလို့ပြောတာတော့မဟုတ်ပါဘူးရှင်။ကိုတိုင်းချစ်စားရတော့တက်ရှိရှိလဲလဲဆက်တယ်မရှိဘူးပေါ့နော်။ကဲအခုဆိုရင်တော့ငချောင်းရင်းလေးရပြီပေါ့နော်။ဒီဘက်ခေတ်ကြီးမှာတားဟင်းနေတဲ့ငချောင်းချစ်တာလေးကပို့ဆောက်ကောင်းနေလို့ပေါ့နော်။ဘယ်နှစ်ယောက်လောက်ငချောင်းချစ်ကြိုက်ကြလဲရှင်။